ယနေ့ခေတ်ကျွန်တော်တို့ရဲ့ကဘာကြီးဟာရွာငယ်လေးပမာဖြစ်လာတဲ့အချိန်မှာကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲ့လုပ်ငန်းတင်နေရာတွေကိုမိုဘိုင်းဖုန်းဒါမှမဟုတ်အင်တာနက်အသုံးပြုသူတွေအလွယ်တကူရှာတွေ့နိုင်အောင် Google Maps နဲ့ထည့်သွင်းကြမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့အားလုံးပဲမင်္ဂလာပါ။ကျွန်တော်ဒီနေ့ဝေမျှပေးသွားမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ရဲ့ဆိုင်နာမည်ဒါမှမဟုတ်ကိုယ်ပိုင်လုပ်ငန်းတွေရဲ့ဒီနေရာတွေကိုသုံးဆွဲသူ customer တွေသိအောင် Google Map မှာဘလို့ထည့်ကြမလဲဆိုရဲနည်းလမ်းလေးကိုဝေမျှပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ကဲအဲ့ဆိုရင်စီစဉ်စားလိုက်အောင်ခင်ဗျာ။ Okay ပါ Google Map ဆိုတာကိုအကုန်လုံးရင်းနှီးပြီးသားပဲဖြစ်ပါတယ်ခင်ဗျာ။ Google Map ဆိုတာကတော့ Google ကနေဖန်တီးတည်ထွင်ထားတဲ့ Web Mapping Service Internet အခြေပြုမြေပေါ်ဝန်ဆောင်မှုတစ်ခုပဲဖြစ်ပါတယ်ခင်ဗျာ Google Map ဟာဂျိုဒူးတပ်ပုံတွေဝေဟန်တပ်ပုံတွေလမ်းမြေပုံတွေ360ဒီဂရီကြည့်နိုင်တဲ့လမ်းမြေခွင်းပုံတွေအပြင်ရင်ကျိုးပိတ်ဆို့မှုအခြေအနေတွေကိုတိုက်ရိုက်ကြည့်ရှုနိုင်တဲ့အောဆောင်မှုတွေကိုအသုံးပြုနိုင်မှာဖြစ်ပါတယ်ခင်ဗျာကားနဲ့ဖြစ်စေရထားနဲ့ဖြစ်စေဆက်ဘိန်းနဲ့ဖြစ်စေဘတ်ကားနဲ့ဖြစ်စေကိုသွားမဲ့နေရာကိုရောက်အောင်လမ်းကြောင်းသတ်မှတ်ပေးနိုင်တဲ့ဝန်ဆောင်မှုကိုအသုံးပြုနိုင်မှာဖြစ်ပါတယ်ခင်ဗျာ Google Map ကို2004ခုနှစ်အောက်တိုဘာလမှာစတင်တည်ဆောက်ခဲ့တာဖြစ်ပြီးတော့2005ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာ Google ကနေပြီးတော့ဝယ်ယူခဲ့တာဖြစ်ပါတယ်ခင်ဗျာအခုဆိုလို့ရှိရင်တက်တန်းအားဖြင့်15နှစ်ကျော်ရှိနေပြီဖြစ်ပါတယ်ခင်ဗျာ2020ပြည့်နှစ်လက်ရှိကာလမှာတော့ Google Map သုံးဆွဲသူရေအတွက်ဟာလစဉ် 1 billion ကျော်ရှိနေပြီပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ဆိုင်လိပ်စာတွေကို Google Map မှာထည့်သွင်းနိုင်ဖို့အတွက်ပထမဆုံးအနေနဲ့ကျွန်တော်တို့ဟာ Google Account ဒါမှမဟုတ် Gmail Account တစ်ခုရှိဖို့လိုအပ်ပါတယ်ခင်ဗျာဘာလို့လဲဆိုတော့ကျွန်တော်တို့ဟာ Google ရဲ့ Web ဆောင်မှုတစ်ခုဖြစ်တဲ့ Google Map ကိုအသုံးပြုမှာဖြစ်လို့ပဲဖြစ်ပါတယ်ခင်ဗျာဒါဆိုလို့ရှိရင်ကျွန်တော်အနေနဲ့ Google Account ဒါမှမဟုတ် Gmail Account တစ်ခုဘယ်လိုဖွင့်မလဲဆိုတော့ကျွန်တော်ဝေမျှပေးသွားမှာဖြစ်ပါတယ်ခင်ဗျာ Okay ပါ Gmail account တစ်ခုဖွင့်ဖို့အတွက်ပထမဆုံးအနေနဲ့ကျွန်တော်ရဲ့ကွန်ပျူတာမှာရှိတဲ့ browser တစ်ခုကိုကျွန်တော်ဖွင့်လိုက်မှာဖြစ်ပါတယ်ကျွန်တော်အနေနဲ့ Google Chrome ဆိုတဲ့ browser ကိုဖွင့်လိုက်မှာဖြစ်ပါတယ်ပြီးလို့ရှိရင် Gmail လို့ရိုက်ပြီးတော့ရှာလိုက်မှာဖြစ်ပါတယ်ခင်ဗျာ Okay ပါပြီးလို့ရှိရင်ကျွန်တော်တို့မြင်တွေ့နေရတဲ့အတိုင်း Gmailပိုင်း Google ကိုကျွန်တော်နှိမ့်လိုက်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင် Gmail ရဲ့ page ကိုရောက်သွားမှာဖြစ်ပါတယ်ခင်ဗျာတကယ်တော့ကျွန်တော်တို့မှာ Gmail account ရှိရဆိုလို့ရှိရင်ကျွန်တော်တို့ဒီမှာမြင်တွေ့နေရတဲ့ sign in ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့ login ကိုဝင်အသုံးပြုနိုင်ပါတယ်ခင်ဗျာကျွန်တော်အနေနဲ့ကတော့ Gmail account တစ်ခု Google account တစ်ခုဖွင့်မှာဖြစ်တဲ့အတွက်ဒီမှာတွေ့နေရတဲ့ create an account ဆိုတဲ့ဟာလေးကိုနှိပ်လိုက်မှာဖြစ်ပါတယ်ခင်ဗျာပြီးလို့ရှိရင်ကျွန်တော်တို့ဒီမှာမြင်တွေ့နေရတဲ့အတိုင်း first name ဆိုတဲ့နေရာမှာတော့ကျွန်တော်တို့ရဲ့ account ဖွင့်ချင်တဲ့နာမည်ရဲ့ပထမနာမည်ကိုပေးရမှာဖြစ်ပါတယ်ဒီ last name ဆိုတဲ့နေရာမှာကျွန်တော်တို့နာမည် last name ကိုပေးရမှာဖြစ်ပါတယ် user name ဆိုတဲ့နေရာမှာကျတော့ကျွန်တော်တို့ဖွင့်ချင်တဲ့နာမည်ကိုကျွန်တော်ရိုက်ရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်အနေနဲ့ကျွန်တော်ပေးခြင်းတဲ့နာမည်တစ်ခုကိုထည့်လိုက်မှာဖြစ်ပါတယ်အဲ့နေရာမှာကျွန်တော်ပေးလိုက်တဲ့နာမည်ကတရရောက်ကအသုံးပြုပြီးသားဆိုလို့ရှိရင်ကျွန်တော်အနေနဲ့နာမည်ရဲ့အနောက်မှာကိုပေးလိုက်တဲ့နာမည်ရဲ့အနောက်မှာမတူတာတစ်ခုခုကိုထည့်ပေးနိုင်ပါတယ်ခင်ဗျာပြီးလို့ရှိရင်အောက်မှာရှိတဲ့ password နေရာမှာကိုပေးခြင်းတဲ့ password ကိုရိုက်ရမှာဖြစ်ပါတယ်conference ဆိုတဲ့နေရာမှာကြတော့ခုနကကိုရက်လိုက်တဲ့ password ကိုပြန်ရမှာဖြစ်ပါတယ်ခင်ဗျာပြီးလို့ရှိရင်တော့ next ကိုတွားလိုက်မှာဖြစ်ပါတယ် phone number ဆိုတဲ့နေရာမှာကျွန်တော်တို့ရဲ့ phone number ကိုထည့်ပေးရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်အနေနဲ့ phone number ကိုထည့်မှာဖြစ်တဲ့အတွက်အရင်ဆုံးကျွန်တော်တို့နိုင်ငံကိုရွေးရမှာဖြစ်ပါတယ်နောက်ကကျွန်တော်တို့ရဲ့ phone number ကိုထည့်ပေးရမှာဖြစ်ပါတယ်ခင်ဗျာအောက်မှာရှိတဲ့ recovery email address ဆိုတဲ့နေရာမှာကို့မိသားစုထဲမှာရှိတဲ့ email လိပ်စာတစ်ခုခုကိုထည့်ပေးရမှာဖြစ်ပါတယ်ခင်ဗျာပြီးရင်အောက်မှာကျွန်တော်တို့ရဲ့မွေးတက်ကရစ်ကိုထည့်ပေးရမှာဖြစ်ပါတယ်ခင်ဗျာအောက်က gender ဆိုတဲ့နေရာမှာကျွန်တော်တို့ရဲ့ဂျာမရွေးပေးရမှာဖြစ်ပါတယ်ခင်ဗျာပြီးလို့ရှိရင်အောက်က
next ကိုသွားလိုက်မှာဖြစ်ပါတယ်ခင်ဗျာဒါဆိုလို့ရှိရင်ကျွန်တော်တို့ထည့်သွင်းထားတဲ့ဖုန်းထဲကို Google ကနေပြီးတော့ SMS တစ်စောင်းဝင်ရောက်လာမှာဖြစ်ပါတယ်ခင်ဗျာ SMS တဲ့ဟာကုဒ်တွေကိုရိုက်သွင်းပြီးပြီဆိုလို့ရှိရင်ကျွန်တော်တို့အကောင့်တစ်ခုရပြီဖြစ်ပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်တို့မြင်တွေ့နေရတဲ့ sign@gmail.com ဆိုတာကတော့ကျွန်တော်တို့ရဲ့ကိုယ်ပိုင် email လိပ်စာတစ်ခုပဲဖြစ်ပါတယ်ဒါကိုကျွန်တော်တို့ရဲ့မက်ဆုစာအုပ်ထဲမှာတင်ထားမှာဖြစ်ပါတယ်ခင်ဗျာโอเคပါအကောင့်ဖွင့်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့က Google Map မှာကျွန်တော်တို့ရဲ့ sign လိပ်စာကိုထည့်ချင်တာဖြစ်တဲ့အတွက်ကျွန်တော်အနေနဲ့ Google Search ကိုပြန်သွားလိုက်မှာဖြစ်ပါတယ်ခင်ဗျာ Google Search မှာကျွန်တော်အနေနဲ့Google My Business လို့ရိုက်ပြီးတော့ရှာလိုက်မှာဖြစ်ပါတယ်ခင်ဗျာ Google My Business ကိုမြင်တွေ့ရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်အနေနဲ့ Google My Business ဆိုတဲ့ link ကိုကျွန်တော်နှိပ်ပြီးတော့တွားလိုက်မှာဖြစ်ပါတယ်ခင်ဗျာဒါဆိုလို့ရှိရင်ကျွန်တော်တို့အခုမြင်တွေ့နေရတော့ Google My Business page ကိုမြင်တွေ့ရမှာဖြစ်ပါတယ်ကျွန်တော်အနေနဲ့ကျွန်တော်တို့ရဲ့ sign လိပ်စာကိုထည့်ချင်တာဖြစ်တဲ့အတွက်ညာဘက်အပေါ်တော့နားလေးမှာရှိတဲ့ manage ကိုကျွန်တော်နှိပ်လိုက်မှာဖြစ်ပါတယ်ခင်ဗျာဒီရင်ကျွန်တော်တို့ကဆိုင်အသစ်ထည့်ချင်တာဖြစ်တဲ့အတွက် add your business to google ကိုကျွန်တော်နှိပ်လိုက်မှာဖြစ်ပါတယ်ခင်ဗျာဒါဆိုရင် what is the name of your business ဆိုတဲ့အောက်မှာရှိတဲ့ business name ဆိုတဲ့နေရာမှာကျွန်တော်တို့ထည့်ချင်တဲ့ကျွန်တော်တို့ရဲ့ဆိုင်နာမည်ကိုထည့်ရမှာဖြစ်ပါတယ်ခင်ဗျာပြီးလို့ရှိရင်အောက်မှာရှိတဲ့ niche ကိုတွားရမှာဖြစ်ပါတယ်ခင်ဗျာပြီးလို့ရှိရင် choose the category that fits your business best ဆိုတဲ့အောက်မှာရှိတဲ့ business category ဆိုတဲ့နေရာမှာကျွန်တော်တို့ရဲ့လုပ်ငန်းအမျိုးအစားကိုရွေးပြရမှာဖြစ်ပါတယ်ခင်ဗျာဥပမာအနေနဲ့ကျွန်တော်တခုခုရိုက်လိုက်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်အနေနဲ့ပြီးလို့ရှိရင်တော့အောက်မှာရှိတဲ့ niche ကိုတွားရမှာဖြစ်ပါတယ်နောက်မိကွန်တစ်ခုကတော့ကိုယ့်ရဲ့ customer တွေကိုယ့်စီကိုလာနိုင်တဲ့ဆိုင်ကမ်းရုပ်ကမ်းတွေလို့ Google Map မှာ data ကျင်လာဆိုတော့ဖြစ်ပါတယ်ခင်ဗျာကျွန်တော်အနေနဲ့ yes ကိုရွေးပေးလိုက်မှာဖြစ်ပါတယ်ပြီးရင်အောက်မှာရှိတဲ့ next ကိုတွားလိုက်မှာဖြစ်ပါတယ်ခင်ဗျာနောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ရဲ့ဆိုင်လိပ်စာကိုထည့်ရမှာဖြစ်ပါတယ်ခင်ဗျာပထမဆုံးအနေနဲ့ကျွန်တော်တို့ပထမအဦးဆုံးအနေနဲ့ကျွန်တော်တို့ရဲ့နိုင်ငံကိုရွေးပေးရမှာဖြစ်ပါတယ်ခင်ဗျာပြီးလို့ရှိရင် address ဆိုတဲ့နေရာမှာကျွန်တော်တို့ရဲ့ဆိုင်လိပ်စာကိုထည့်ပေးရမှာဖြစ်ပါတယ် city ဆိုတဲ့နေရာမှာကျတော့ကိုယ့်ရဲ့မြို့ကိုရေးပေးရမှာဖြစ်ပါတယ်ခင်ဗျာအောက်မှာရှိတဲ့ province ဆိုတဲ့နေရာမှာကျတော့ကိုယ့်ရဲ့ပြည်နယ်နဲ့တိုင်းနာမည်ကိုရေးပေးရမှာဖြစ်ပါတယ်ပြီးလို့ရှိရင်အောက်မှာရှိတဲ့ postal code ဆိုတဲ့နေရာမှာကျွန်တော်တို့မြို့နယ်ဒါမှမဟုတ်မြို့ရဲ့စာတိုက်တက်တာအမှန်စာပို့တင်ကိတာကိုထည့်ပေးရမှာဖြစ်ပါတယ်ခင်ဗျာနောက်တစ်ခုအနေနဲ့ကတော့ where are you located ဆိုတဲ့နေရာမှာကျွန်တော်တို့ရဲ့ site detail ကိုမှန်မှန်မှန်ချိန်ပေးရမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ site detail ကိုမှန်မှန်မှန်ချိန်ကြည့်ဖို့အတွက် map ညီဖို့ပြီးတော့ satellite ဂြိုလ်တုပုံဆိုပြီးတော့မြင်တွေ့ရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်အနေနဲ့ satellite ဆိုတဲ့ဟာကိုရွေးပြီးတော့မှန်မှန်မှန်ကြည့်နိုင်ပါတယ်ခင်ဗျာ mouse ကဘိန်းလေးကိုအသုံးပြုပြီးတော့လည်းမြေပေါ်ကိုချုပ်ချက်လုပ်နိုင်ပါခင်ဗျာဒေချာပြီဆိုလို့ရှိရင်အောက်က niche ကိုတွားလိုက်တော့ဖြစ်ပါတယ်ခင်ဗျာနောက်တစ်ခုအနေနဲ့ကတော့ do you also serve customers outside this location ဆိုတဲ့နေရာမှာ no i do ကိုရွေးလိုက်ပါဖြစ်ပါတယ်ဒါကတော့ကျွန်တော်တို့လုပ်ငန်းတွေရဲ့ service area ပဲဖြစ်ပါတယ်ခင်ဗျာတကယ်လို့ကျွန်တော်တို့ရဲ့လုပ်ငန်းကစားတောက်ဆိုင်တို့ဒါမှမဟုတ်ရင် delivery ပို့တဲ့လုပ်ငန်းတို့ဆိုလို့ရှိရင် yes ကိုရွေးပေးရမှာဖြစ်ပါတယ်ခင်ဗျာနောက်တစ်ခုကတော့ကျွန်တော်တို့ရဲ့ဖုန်းနံပါတ်ကိုထည့်ပေးရမှာဖြစ်ပါတယ်ခင်ဗျာပြီးရင်ကျွန်တော်တို့မှာ website လိပ်စာရှိလို့ရှိရင်လည်းထည့်ပေးနိုင်ပါတယ်ခင်ဗျာတကယ်လို့ကျွန်တော်တို့က website ကိုမလိုအပ်ဘူးဆိုလို့ရှိရင် i don't need a website ဆိုပြီးတော့ရွေးပေးနိုင်ပါတယ်ခင်ဗျာကျွန်တော်အနေနဲ့ကတော့အောက်ဆုံးမှာရှိတဲ့have a free website based on your info ဆိုတဲ့ဟာကိုရွေးပေးပြီးတော့အောက်မှာရှိတဲ့ niche ကိုတွားပြီးတော့ finish ကိုနှိပ်လိုက်မှာဖြစ်ပါတယ်ခင်ဗျာ
နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ရဲ့ခုနကပေါ်မှာထည့်သွင်းလိုက်တဲ့ကျွန်တော်တို့ရဲ့ site ကို verify လုပ်ပေးရမှာဖြစ်ပါတယ်ခင်ဗျာ postcard by me ဆိုတဲ့အောက်က contact name ဆိုတဲ့နေရာမှာကျွန်တော်တို့ရဲ့နာမည်ကိုထည့်ပေးရမှာဖြစ်ပါတယ်ခင်ဗျာပြီးရင် mail ကိုနှိပ်လိုက်ရင် Google ကကျွန်တော်တို့ရဲ့အပေါ်မှာထည့်သွင်းထားတဲ့ site လိပ်စာအတိုင်း postcard ကိုပို့ပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်အနေနဲ့ဥပမာလုပ်ပြတာဖြစ်တဲ့အတွက် verify letter ကိုကျွန်တော်နှိပ်ပြီးတော့ကြော်လိုက်မှာဖြစ်ပါတယ်ခင်ဗျာပြီးလို့ရှိရင်ဒါဆိုလို့ရှိရင် Google My Business Profile ကိုရောက်သွားပြီဖြစ်ပါတယ်ခင်ဗျာအဲ့မှာ info tab ကိုသွားပြီးတော့ကျွန်တော်တို့အနေနဲ့ခုနကကျွန်တော်ထည့်ထားတဲ့အချက်အလက်တွေမှန်မှန်ကိုစစ်ဆေးနိုင်တာအပြင်တခြားအချက်အလက်တွေကိုလည်းထပ်ထည့်နိုင်ပါခင်ဗျာ insights မှာကြတော့ကျွန်တော်တို့ရဲ့ site ကို Google ကနေဘယ်နည်းအောင်ရှာတာလဲဆိုတာတွေကိုကြည့်တိုင်းပါတယ်ခင်ဗျာ photo ဆိုတဲ့နေရာမှာကျွန်တော်တို့ site ရဲ့ double တွေကိုဝေမျှနိုင်ပါတယ်ခင်ဗျာ review ဆိုတဲ့နေရာမှာကြတော့ကျွန်တော်တို့ရဲ့ customer တွေ Google Map မှာရှိရဲ့ကျွန်တော် site ကိုသုံးသပ်ချက်ပေးထားတာကိုကြည့်နိုင်ပါတယ်ခင်ဗျာ service ဆိုတဲ့နေရာမှာကြတော့ site ဒါမှမဟုတ်ကျွန်တော်တို့လုပ်ငန်းရဲ့ဝန်ဆောင်မှုတွေကိုထည့်သွင်းနိုင်ပါတယ်ခင်ဗျာကျွန်တော်အနေနဲ့အောက်ဆုံးမှာရှိတဲ့ website ကိုသွားလိုက်မှာဖြစ်ပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်တို့စိတ်ကြိုက် Google Map web page လေးကိုအလှဆင်နိုင်ပါတယ်ခင်ဗျာ theme ဆိုတဲ့နေရာမှာကျွန်တော်တို့စိတ်ကြိုက် theme တွေကိုပြောင်းလဲနိုင်ပြီးတော့ကျွန်တော်တို့ရဲ့စိတ်ကြိုက် font style တွေကိုလည်းပြောင်းလဲနိုင်မှာဖြစ်ပါတယ်ခင်ဗျာ photos ဆိုတဲ့နေရာမှာကျွန်တော်တို့ရဲ့ကိုပိုင် double တွေနဲ့ web page မှာအလှဆင်နိုင်ပါတယ်ခင်ဗျာကိုပြုလို့အလှဆင်ထားတဲ့ web page ကိုကြည့်ချင်တော့ view site ဆိုတဲ့ဟာကိုသွားပြီးတော့ကြည့်ရှုနိုင်ပါတယ်ခင်ဗျာပြီးလို့ရှိရင်ကိုရဲ့ web page ရဲ့ URL ကို edit လုပ်ရှင်နေဆိုလို့ရှိရင်အပေါ်မှာတွေ့နေရတဲ့အတိုင်း edit icon လေးကိုနှိပ်ပြီးတော့ပြောင်းလဲနိုင်ပါတယ်ခင်ဗျာဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ကိုပိုင်လုပ်ငန်းဒါမှမဟုတ်ကျွန်တော်တို့ရဲ့ site ကို internet google map မှာထည့်သွင်းပြီးပြီပဲဖြစ်ပါတယ်ခင်ဗျာပြီးလို့ရှိရင် google account ကနေ log out နေပြီးတော့ထွက်နိုင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့အနေနဲ့ခုနကအပေါ်မှာထည့်သွင်းထားတဲ့အချက်လက်တွေကိုပြန်လည်ပြုပြင်ခြင်းလို့ရှိရင် google ကနေပြီးတော့ google my business လို့ရိုက်ပြီးတော့ google my business page ကိုသွားမှာဖြစ်ပါတယ်ခင်ဗျာပြီးလို့ရှိရင် beta မှာရှိရဲ့ login ကိုနှဲရမှာဖြစ်ပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်တို့ခုနကဖန်တီးထားတဲ့ email လိပ်စာနဲ့ password ကိုဝင်ပြီးတော့ကျွန်တော်တို့ရဲ့ google map က site ကိုပြန်သွားနိုင်ပါတယ်ခင်ဗျာအချက်လက်တွေကိုပြန်လည်ပြုပြင်နိုင်ပါတယ်ခင်ဗျာဟုတ်ကဲ့ပါအခုလိုကျွန်တော်ဝေမျှပေးသွားတဲ့အကြောင်းအရာလေးကို channel တင်ချလိုက်မယ်လို့မျှော်လင့်ပါတယ်ခင်ဗျာအဆင်ပြေတာရှိရင် video အောက်မှာရှိတဲ့comment မှာဝေရောက်ရေးပေးသွားပါလို့ကျွန်တော်တောင်းဆိုအပ်ပါတယ်ခင်ဗျာဒီ video လေးကိုစုံအောင်ကြည့်ရှုပေးတဲ့တင်ငယ်ကြီးတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးပဲတင်ရှိပါတယ်ခင်ဗျာနောက် video အသစ်တင်နိုင်တရားအောင် page လေးကို like နဲ့ share တင်လုပ်ပေးဖို့တောင်းဆိုရင်းနဲ့ပဲတင်ငယ်ကြီးများအားလုံးကိုကျွန်တော်နှုတ်ဆက်လိုက်ပါတယ်ခင်ဗျာတင်ငယ်ကြီးများအားလုံးမင်္ဂလာရှိသောနေ့လေးဖြစ်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ